부어마 c h a n n e l 이후 지지우 아 베자린 이구미아 알로메 밍라바 디니도 오게슬라 22년이의 나우송이야 아그자드린리리고 딘세피로마바 프리마동 병슈드린리쿠구 지야 메슬루시너 리에메트리 딩가니 시빌라딩고 응하도와야 그자니데 빌룽에베 나우칸그자드마리비두 사지우리구룽고 라메니리마 PIG 딘네 맨체스터시티 딘우가 거이보드에 주반 라레수레드리마 시빌라딘에도 유로발리 플라고 수쿠야시양 수완성 비나잉게레 베나오강사드마피두가로 2019-2020 시빌라딘에 검은의 주전이고 피아타 비타나잉게라죠 디그사드마고 리에메트리에틴시간이 아야코이고드에 우로바글레딘미아스와가로 세윈자무리네 드린니마 트럭보타게차라레 피빠레 그사드마피두구랑가 스페인행게마바이세네비 리에메트리에틴마 니에드니아야시도아온 타이페우웬도아메 소비로표수타게레 드린니죠 베글레딩가마 라콩가자드마리고 디에원간람무리 피로타라레메시디드로 리에메트리에틴마라 쿠르로제 마스텔루네 만디로로 가자드마리 시니디라죠 리룽에 가자드마리뚜에도 니아야고 카케니게라레 피빠레 리메트리에가로 쿠르로제마 아테유에지니비비데 마스텔루에 니아고 아카운도 사토네무드에 룽에 베나오칸 가자드마비 만디고 에틴마 코유타라비비 사지우리고룽고로 비게데 테야디 칼라벨로마 시빌라에틴고 아가트와 가자시게라레 피빠레 리에메트리에틴의 아카데미가 네 트럭보 라게레 디스페인 베나오칸 룽에 가자드마리가로 니비아비두 로베디구이의 아우마 아카운동 지수원이고 비아다비 타게라비비 비게레뉴리가리 레광사드마고 거이보드의 제지딩가 세이권자무리 비아다타게비메 니비아비두 프란람바가라 라메니리마 빈치웨구베 거이보드의 아용사이트와마 비라장 디그사드마리고로 세이권자무무시로라레 피빠레 PG딩의 니비아비두 도메두제가라 라메니리마 아딘의 쿨레시 베나오칸 가자드마비두 주안바네의 지수원고 아야지네 짐시라장 타이세 라이바무마 부모 아카운의 디그사드마리 피두고로 거이보드의 송피아타라비장 딜리미가 법이야 타바레 비게레네라조그레가 디그사드마리 피두고 디샤클레딘이 드로미마가 코이고 드린이 트워보니게 자라죠 리에메트리딘의 브레이더리가라 쿠레지 아대유의 지진니비피데 베나오칸 가자드마지 비두 마셀루의 니아고 사토나무드에 쿠레지 글라딘마 가자니네 팔람멘디의 사 디둥의 가자드마리 피두 사지우리고룽고 니아피부드에 타운소무리 실라자라레 피파레 니비아비두 지렌 우사오니네 리에메트리딘가라 글라딘의 가자드마리가 라메 오게슬라 마공게마베 글라딘고 변 야우토마피비 아딘지마베 카레 리진이 시즌이고 원야부방도야마 비장 드린니가로 법이야 타게라바 다장 니비아비두 지렌이네 아태유에 야시 라비비레 나오칸 가자드마비두 마셀루의 니아고 아카운동 사토네무드에 팔람만디네 사지오리군룸베 가자드마고 유이체무레수라 가자드마의 나가보마레 에리 유이체무가 미아수와 떼야오니라레 피빠레 맨체스터 시티 딩가로 쿠레시 베나오칸 가자드마비데 빈지미 만디가 2019-2020 디야디로마 맨체스터 시티 딩의 베나오칸 루 가자드마지마 투준 탐멸의 지수원이고 비아다 타나잉게 짐시라장 러강 가자드마의 니아고 아사투네무드 니비아비두 박과리우라가 시즌 라게라레 피빠레 다장 디 가자드마리가로 라메니리마 리에메트리 에틴마베 세시미라 베글레 딩지구미안 야오시미레수라 드로리 세윈사보 가오니게라바 နောက်ထပ်သတင်းတစ်ခုကိုကြည့်ရမယ်ဆိုလို့ရှင်တော့ကုလက်ရှိလီဘာဝူးတင်းရဲ့ကွင်းလေကစားသမားဖြစ်သူအော်စတြေးလျချိန်မာလိန်ကတော့လာမယ့်နေ့ဒီမှာကလပ်အသင်းရဲ့ရာသီယိုချီဇန်ပွဲစဉ်တွေကိုလွဲချော်တော့မှာဖြစ်ပြီးအောက်တိုဘာလဒီအနားယူရမှာဖြစ်ကြောင်းပြောဆိုခဲ့တဲ့တွင်မှာပြီးခဲ့တဲ့နေ့ဒီကပြုလုပ်ခဲ့တဲ့အသင်းရဲ့လေ့ကျင့်ခန်းစီစဉ်တွေမှာရရှိခဲ့တဲ့ဒုတန်ရာကြောင့်
နေကူညီနိုင်ခဲ့တဲ့ကိုယ်လေးကစားသမားဖြစ်သူချိန်ပါလင်ကတော့ဒီပါဦးဒီမှာအရေးကြီးတဲ့ယာဒီကျူပွဲစဉ်တွေနဲ့ယာဒီအစပွဲစဉ်တွေကိုလွဲချော်ရတော့မှာဖြစ်ကြောင်းသတင်းစာတွေကဖော်ပြထားခဲ့တာလည်းဖြစ်ပါတယ်အသက်29နှစ်အရွယ်ရှိပြီဖြစ်တဲ့ကွင်းလင်ကစားသမားဖြစ်သူအော်စတြေးလျချိန်ပါလင်ကတော့လာမယ့်ယူရိုပြိုင်ပွဲကြီးမှာအင်္ဂလန်နိုင်ငံအသင်းကြီးတွေဝင်ရောက်ကစားပြီးပြီးတော့မျှော်လင့်ထားတဲ့ကစားသမားတယောက်ဖြစ်သလိုဒီပါဦးသိန်းရဲ့အရေးကြီးတဲ့ပွဲစဉ်တွေကိုလည်းလွှဲချော်ဖို့အတွက်မျှော်လင့်ထားခြင်းမရှိတာကြောင့်နီးပြားပြည်သူယာကင်ကလော့ကတော့ဒီကစားသမားကိုအမြန်ဆုံးကောင်းလာပါစီလို့ပဲမျှော်လင့်ထားကြောင်းပြောဆိုခဲ့တာတွေရှိနေခဲ့ပါတယ်ဒီပါဦးသိန်းမှာပုံမှန်ပွဲထွက်ခွင့်တဲ့တိုက်ပွဲဝင်နေရတဲ့ကွင်းလင်ကစားသမားဖြစ်သူအော်စတြေးလျချိန်ပါလင်ကတော့အာဆင်နယ်တင်းကနေဒီပါဦးသိန်းကိုပြောင်းရွှေ့ခဲ့တဲ့ကွင်းလင်ကစားသမားတယောက်ဖြစ်သလိုကလပ်တင်းနဲ့တူချန်ပီယံလိဂ်ဖီဘာကမ္ဘာကလပ်ဗလာသာမကပရီးမီးယားလိဂ်ဗလာစတဲ့ဗလာတွေကိုကလပ်တင်းနဲ့တူရရှိထားနိုင်ခဲ့တဲ့ကစားသမားတယောက်လည်းဖြစ်ပါတယ်။ပြီးခဲ့တဲ့2019-2020တရာသီလုံးမှာလည်းကွင်းလင်ကစားသမားဖြစ်သူအော်စတြေးလျချိန်ပါလင်ကဒဏ်ရာကြောင့်အသင်းရဲ့အရေးကြီးတဲ့ပွဲ၅ပွဲလုံးကိုလွှဲချော်ခဲ့ရတဲ့ကစားသမားတယောက်လည်းဖြစ်ပါတယ်။ဒါကြောင့်နီးပြားပြည်သူယာကင်ကလော့ကတော့ဒီကစားသမားကိုလာမယ့်နေ့တွေမှာအမြန်ဆုံးဒဏ်ရာကပြန်လည်တက်တာလာစီခြင်းကြောင့်နဲ့ပြီးခဲ့တဲ့နေ့တွေကမှအသင်းရဲ့အဓိကအသင်းကောင်းဆောင်ပြည်သူဂျော်ဒန်ဟန်ဒါဆန်ကလည်းဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေခဲ့ရတာကြောင့်အသင်းမှာတော့အရေးကြီးတဲ့ကွင်းလင်ကစားသမားနှစ်ယောက်ကိုဆုံးရှုံးထားရတာလည်းဖြစ်ပါတယ်။စတီမာလာဆန်နီယန်နေ့မှာပဲပြန်လည်စတင်တော်မယ့်ပရီးမီးယားလိဂ်ပြိုင်ပွဲတွေမစတင်ခင်မှာ၎င်းကစားသမားနှစ်ယောက်လုံးကိုမျှော်လင့်ထားနိုင်ပြီးမဲ့ကွင်းလင်ကစားသမားဖြစ်သူအော်စတြေးလျချိန်ပါလင်ကတော့အောက်တိုဘာလနောက်ကျပိုင်းလုံးမှာပြန်လည်ကောင်းမွန်နိုင်ပွဲရှိနေတာကြောင့်ဒီကစားသမားကိုတော့အသင်းမှာအရေးကြီးတဲ့ယာတီဂျိုအဖွင့်ပွဲစဉ်တွေကိုလွှဲချော်နိုင်ပွဲရှိနေခဲ့တာလည်းဖြစ်ပါတယ်
2019年9月29日に、リバウディングを表彰してくれた国立大学の2人が、ピケレジャーディがリバウディングを表彰してくれた国立大学の2人が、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 リバウディングを表彰
ဒီမှာကိုဖန်တီမှုတွေလည်းများစွာပြုလုပ်ထားနိုင်ကြတဲ့အကြောင်းဒီလူငယ်ကစားသမားလေးကိုတော့နှစ်ပြမော်ရင်ယောကထူးချီချူးသွားကြတာလည်းဖြစ်ပါတယ်အသက်အရွယ်ရ23ခုနှစ်ကမ္ဘာဖလားမှာလည်းဂျာမနီလည်းရွေးစဉ်အတင်းကြီးရဲ့အဓိကနေရာကနေပြိုင်ပွဲဝင်သွားခဲ့တဲ့လူငယ်ကွင်းလေးကစားသမားလေးဖြစ်သူကတော့နာမည်ဒီမှာ၎င်းသာဖြစ်နိုင်မယ်ဆိုပါကဒီကစားသမားလေးကိုအတင်းကိုရအောင်ခေါ်ယူသွားခြင်းကြ
လဲ defensive midfield နဲ့ညာနောက်ကန်ကစားသမားတွေပဲနေရာစုံတတော်များများမှာကစားနိုင်တယ်ဒီကစားသမားလေးကတော့ပြီးခဲ့တဲ့ Champions League ပြိုင်ပွဲတွေမှာ Bayern Munich နဲ့အတင်းကြီးတဲ့တကယ်ကိုကောင်းမွန်တဲ့ခြေစွမ်းတွေပြသပေးထားတာလည်းဖြစ်ပါတယ်အရေးကြီးတဲ့ဘောလုံးပေးပို့မှုတွေနဲ့ဘောလုံးဖန်တီးမှုတွေပြုလုပ်ရမှာ Lewandowski တို့ကတကယ်ကိုအသုံးဝင်နေကြောင်း၎င်းကစားသမားရဲ့စွမ်းဆောင်ရည်တွေကတော့ဘေးကလည်းအင်းကမဆိုလူချင်းနေကြတာလည်းဖြစ်ပါတယ်ပြီးခဲ့တဲ့နေ့ကစီမီပိုင်နယ်ပွဲစဉ်မှာလိုင်ယွန်အသင်းကိုကြောဖြတ်ခဲ့တဲ့ပုံမှာလည်းဒီကစားသမားလေးရဲ့ဆွမ်းဆောင်ရည်တွေများစွာကအဓိကနေရာကပါဝင်ခဲ့တာဖြစ်ပြီးဒီကစားသမားလေးကိုတော့ညီပြပြည်သူမော်ရီညိုကပြီးခဲ့တဲ့2019-2020တရားစီရင်ကိုစောင့်ကြည့်နေခဲ့တာဖြစ်ကြောင်းလည်း Daily Mail သတင်းစာကိုပြောဆိုထားမှုတွေပြုလုပ်ထားခဲ့တာလည်းဖြစ်ပါတယ်။ညီပြပြည်သူမော်ရီညိုကတော့ဂျာမန်သတင်းစာတစ်စောင်ဖြစ်တဲ့ Die Zeit ကိုပြောဆိုခဲ့ရမှာအခုလက်ရှိလူငယ်ကွန်းလေကစားသမားတွေထဲမှာဘိုင်ယန်မြူနစ်ကကိချ်မီလဲကောင်းတဲ့ကစားသမားတွေကိုတော့တွေ့ဘူးချင်းတော့မရှိသေးပါဘူး။တချို့လူငယ်ကစားသမားတွေကညာနောက်ကန်ကစားသမားနေရာမှာကောင်းမွန်တယ်လို့တချို့ကစားသမားတွေကြော်တော့လေကွန်းလေကစားတာအင်မတန်ကိုကောင်းမွန်ပါတယ်။ဒါပေမဲ့ဒီအသက်25နှစ်အရွယ်ပဲရှိသေးတဲ့ကိချ်မီကတော့ဘယ်နောက်ခံညာနောက်ခံစင်တာဘက်တောင်မှကနံပါတ်6နေရာ၊နံပါတ်8နေရာ၊နံပါတ်10ရိုးနေရာစတဲ့နေရာမျိုးစုံကိုဘိုင်ယန်မြူနစ်အသင်းမှာကစားပြသွားခဲ့တယ်လို့သူတို့ရဲ့ဂျာမနီလက်ရွေးစင်အတင်းကြီးမှာလည်းပြီးခဲ့တဲ့2018ခုနှစ်မှာကစားပြမှုတွေရှိထားခဲ့တာပါအကယ်လို့ခင်ဗျားသာဒီကစားသမားလေးရဲ့ပြိုင်ပွဲတွေကိုတိကျကြည့်မယ်ဆိုလို့ရှိရင်သူဟာအတင်းကြီးတင်းတင်းရဲ့ကွင်းလေနေရာတွေနဲ့သူကစားရတဲ့နေရာတွေမှာဘလောက်တောင်အရေးပါတဲ့ကစားသမားတစ်ယောက်ဆိုတာနဲ့ဖန်တီးမှုတွေနဲ့ဘောလုံးအမြင်တွေကိုဘလောက်ရှိတယ်ဆိုတာဒီကစားသမားလေးကစားတာကိုခင်ဗျားတိကျကြည့်ရင်တွေ့ရနိုင်ပါတယ်ဆိုပြီးတော့ညီပြဖြစ်သူမော်ရီညိုကပြောဆိုခဲ့တာဖြစ်လို့၎င်းကပဲဆက်လက်ပြီးအကယ်ပြီးဗျာတော်တင်ဟော့စပါအနေနဲ့ဖြစ်နိုင်မယ်ဆိုလို့ချင်းဒီကစားသမားကိုလည်းလိုချင်တာပေါ့ဒါပေမဲ့ဘိုင်ယန်မြူနစ်အတင်းစီကနေဒီလိုကစားသမားလေးကိုခေါ်ယူနိုင်ဖို့ဆိုတာဖြစ်နိုင်တဲ့အချက်တော့မဟုတ်ပါဘူးဆိုပြီးတော့နီးပြပြည်သူကဆိုခဲ့တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲမြူနစ်အသင်းရဲ့ကွန်းလက်ကစားသမားလေးဖြစ်သူဂျိုရှူဝါကိချ်မီကတော့အင်မတန်ကိုကောင်းမွန်တဲ့ကစားသမားလေးဖြစ်သူကဘာဖလားမှာလည်းနီးပြပြည်သူဂျိုဝါချင်တို့ကဖိလစ်လန်လက်တည့်ဖြစ်နိုင်ငံအသင်းရဲ့လူစင်းမှာအဓိကကွန်းလက်ကစားသမားနေရာဖြစ်တိုနီကရူးနဲ့တူတွဲဖက်ကစားစီခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ခုကိုကြည့်ရအောင်မယ်ဆိုလို့ရှိရင်တော့ Daily Mail သတင်းစာရဲ့ဖော်ပြချက်နဲ့ပြည်ထောင်နိုင်ငံထိပ်သီးပိုင်းသတင်းစာတွေရဲ့ဖော်ပြချက်အရ Chelsea တင်းကတော့လာမယ့်နေ့မှာ Leicester City တင်းရဲ့ဘယ်နောက်ကန်ကစားသမားဖြစ်သူ Ben Chilwell ကိုပေါင်သန်း50ခန့်များနဲ့သာခေါ်ယူဖို့အတွက်သဘောတူညီမှုအတွက်နှိစက်နေပြီဆိုပြီးဖော်ပြထားတဲ့သတင်းမှာနီးပြဖြစ်သူ Frank Lampard ကတော့ Ben Chilwell ကိုမရမကလူချင်နေတဲ့နီးပြတူဖြစ်တယ်လို့ Leicester City တင်းကလည်းပြီးခဲ့တဲ့2လလောက်ကမှကဇန်နဝါရီပြောင်းရွှေ့ကတည်းကဒီဘယ်နောက်ကန်ကစားသမားအတွက် Harry Maguire ကိုရောင်းထုတ်ခဲ့တယ်လို့ပဲပေါင်သန်း80နဲ့ဈေးနှုန်းနဲ့သာရောင်းချချင်နေတာလည်းဖြစ်ပါတယ်Chelsea တင်းကတော့ club အတွက် Timo Werner နဲ့ Hakim Ziyech တို့လိုကစားသမားတွေကိုခေါ်ယူပြီးမှတော့နောက်ထပ်လည်းကစားသမား3ယောက်လောက်ထည့်အနည်းဆုံးခေါ်ယူဖို့ကြံရှိနေသေးတာကြောင့် New Year's ပြောင်းရွှေ့ဒီမှာကစားသမားတစ်ယောက်တည်းပေါ်မှာဈေးများစွာပုံသွင်းဖို့ကိုတော့ညှင်းဆိုထားတာလည်းဖြစ်ပါတယ်ဒါကြောင့်ဘယ်နောက်ကန်ကစားသမားဖြစ်သူဘင်ချီဝဲနဲ့ Chelsea တင်းတို့ရဲ့အပြောင်းအရွှေ့ကအင်မတန်ကိုကြံ့ကြာနေခဲ့ရတာဖြစ်ပြီးပြီးခဲ့တဲ့နေ့တွေက London Evening News သတင်းစာနဲ့ပြည်ထောင်နိုင်ငံထိပ်သီးပိုင်းသတင်းစာတွေရဲ့ဖော်ပြချက်အရတော့ဘင်ချီဝဲဟာ Chelsea တင်းကိုပြောင်းရွှေ့ဖို့အတွက်ပေါင်သန်း50ခန့်နဲ့သဘောတူညီမှုအတွက်နှိစက်နေခဲ့ပြီဖြစ်ကြောင်းဖော်ပြထားကြတာလည်းဖြစ်ပါတယ်သို့တော်လည်းပဲပြောင်းရွှေ့ကြရပေါင်သန်း50ဆိုပေမဲ့အကယ်၍အပြောင်းအရွှေ့သာဖြစ်မြောက်သွားခဲ့ပါကဒီကစားသမားလေးဖြစ်သူဘင်ချီဝဲရဲ့အပူစုကြီးပွဲထွက်ခွင့်နဲ့ Chelsea တင်းရဲ့အောင်မြင်မှုတွေရဲ့အလိုက်အရစာချုပ်ပါတက်တန်းတစ်ခုကိုဘောနယ်ကြီးရထည့်သွင်းချုပ်ဆိုသွားရမှာဖြစ်ပြီးအကယ်၍အဲ့ဒီအရာတွေသာဖြစ်လာခဲ့မယ်ဆိုပါကဒီကစားသမားရဲ့တန်ကြီးကပေါင်85သန်းခန့်ရှိသွားနေတာကြောင့်လည်းပြောဆိုမှုတွေရှိထားကြပါတယ်။ဒါကြောင့်ပမာဏအပြင်ဒီကစားသမားရဲ့ပြောင်းရွှေ့ကြီးကပေါင်သန်း50ခန့်နေတာသဘောတူညီမှုတွေရရှိခဲ့တဲ့ဆိုပေမဲ့တရားစီလုံးမှာပင်ကြီးဝဲနေတဲ့ပွဲထွက်ခွင့်ဂိုးဖန်တင်းမှုနဲ့အတွင်းဂိုးတွေရကလပ်အသင်းကအကျိုးပြုမှုတွေပေါ်မှာမူတည်ပြီးတော့ဒီကစားသမားရဲ့ဘောနယ်တွေကတော့နောက်ထပ်35သန်းခန့်တည်တော့ပြချီသွားရမှုတွေအတွက်သဘောတူညီမှုတွေပြုလုပ်သွားမှာဖြစ်ကြောင်း Daily Mail ကဖော်ပြထားခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်နီးပြပြည်သူ Frank Lampard အနေနဲ့တော့ Chelsea တင်းရဲ့ပြောင်းရွှေ့တာဝန်ရှိသူတွေနဲ့အတူညှိနှိုင်းမှုတွေပြုလုပ်ကဒီပင်နောက်ကန်ကစားသမားလေးဖြစ်သူကိုပမာဏပေါင်သန်း50ခန့်နဲ့တာခေါ်ယူသွားရမှာဖြစ်ကြောင်းသတင်းတွေကတော့ဖော်ပြထားတာလည်းဖြစ်ပါတယ်။
ချက်စီတင်ဟာလာမင်းဒီမှာကလတ်တင်မှာအရေးကြီးတဲ့နောက်ကန်ကစားသမားနှစ်ယောက်နဲ့ကုဒမားတယောက်အပါဝင်အန်ဂိုလိုကန်ရဲ့နေရာကိုအစားထိုးနိုင်မှုတွေကုလင်ကစားသမားတယောက်ကိုပါခေါ်ယူဖို့ပြင်မဲ့ထားနေကြသေးတယ်ကြောင့်ညွေရီပြောင်းရွှေ့ဈေးကွက်မှာတော့ချက်စီတင်ဟာဇင်းနှုန်းများစွာကိုတုံးဆွဲကြရအောင်မှာလည်းဖြစ်ပါတယ်ဒါကြောင့်ပင်နောက်ကန်ကစားသမားပြည်သူပင်ချီဝဲတွေပေါင်တန်း80ကိုတုံးဆွ
ြည့်ကြည့်အားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်